ဒီကရင်ပြန်ပြီးတော့အသိနို့ဟောဒီပြည်ကြီးရဲ့ကြောက်ရအောင်စိတ်ကူးထားပါတယ်တကယ်များသိကရင်ဒီပေါ်မထိုင်တော့ဘူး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 တကယ်များသိကရင်ဒီပေါ်
ไอ้คนนี้จ้าตัวเนี่ยอ่ะพวกไอ้เจ้าเนี่ยตีเล่นทายออกมาเนี่ยโอ้เสียบอยจ้าบอยจ้า
ဒီလိုထားပါတော့
ဒီမျိုးဆိုတော့ဒီများတဲ့ဆီမျိုးဆိုလူတန်းလူတန်းဝေတာဘုရားကခုနှစ်သိန်း900ကျပါဗျာ။ဥပ္ပဒေတော်မြေအောင်ရဲ့ကြည်သောသူတွေကတော့ဆယ်နှစ်သိန်း900ကျပါဗျာ။တော်တတင်းဆင်းပြီးသားစုမှာ900ကျပါဗျာ။တော်တတင်းဆင်းပြီးသားစုမှာ900ကျပါဗျာ။တော်မြန်ဆင်းပြီးသားစုမှာ900ကျပါဗျာ။ဥတုကြည်ပြီးသားစုမှာ900ကျပါဗျာ။တော်လေးလုံးရွာနေမာဘူမီဖြူမှာ900ကျပါဗျာ။900ကျပါဗျာ။တော်တောင်ကျ
Yeah.